မင်းသင်ခစာမလင်းနဲ့မောင်နဲ့တပွဲစားဦးနော်အပိုင်းကမြေပြူခဲကိုကောက်ယူကထိုစာကြီးအောင်းနိုင်စာတကြောင်းကိုထပ်၍ဖြည့်ဆွတ်လိုက်လေသည်ထိုစာမှာလဲအောက်ပါတိုင်းဖြစ်ဣဒံမေပုညာအာသဝခေယံပထံဝဟံဟောတုပုရိအာနှင့်ပြည့်စုံစုကိုရပါလိုကျွန်ုပ်လဲကိုနှင်းမောင်၏အပြုမူကိုနားမလည်နိုင်အောင်ရှိလေကိုနှင်းမောင်လဲစာရေးပြီးနောက်ဘင်းစားများတောက်လိရှိသောSecret ခန့်ညံ့ညံ့တလေးကိုထုတ်၍တောက်ကအေးဆန်းစွာထိုင်၍နေလေထိုချိန်၌အခြားသောအခန်းမှတကားပွင့်၍လာပြီးရင်မုတ်စိတ်မွေးပတိုင်းမွေးများထူးထက်လာသောခက်ရွယ်ရွယ်လူတို့ထွက်၍လာလေထိုလူသည်နေရန်၌ကိုနှင်းမောင်ရေးထားသောစာကိုပတ်ပြီးလျင်ကိုနှင်းမောင်အားသိချစွာကြည့်လေထိုလူ၏မျက်နှာသည်ကျွန်ုပ်ရှိသောအခန်းဘက်သို့လှည့်လိုက်သည့်အခါ၌ကျွန်ုပ်သိချစွာကြည့်လိုက်မိလေမုတ်စိတ်မွေပတိုင်းမွေများကြောင့်အယုတ်ဆိုးတကဲ့သို့ရှိတော်လေသူ၏မျက်နှာကြပုံမျက်လုံးမျက်ခုံးကောင်းပုံမေယိုကားပုံတို့နှင့်တကွအယက်မောင်းကိုလုံးကိုယ်ထဲစသည့်အချိုးကျပုံတို့ကိုစူပေါင်းလိုက်သောအခါ၌လူကျော်လူလာတဦးမဟုတ်သည့်တိုင်အောင်ခန့်ညား၍ကြက်ပြည်ရှိသူတဦးဖြစ်ကြောင်းတွေ့မြင်ရလေထိုလူသည်ကိုနှင်းမောင်ကိုသိချစွာကြည့်ပြီးနောက်ပေါ့ဖို့ကြီးကတဲပြီးတော်ပါလားကျုပ်ကကြမ်းရည်တဲ့အခါမှာနမောတတကအစပြုပြီးရေးရမယ်လို့မှတ်မိအောင်ရေးထားတဲ့စာကိုကျမ်းအဆုံးမှာပုရိယာဆိုတဲ့စာသုံးလုံးနဲ့အဆုံးသတ်ရမယ်လို့ထပ်ပြီးကြည့်လိုက်နိုင်တယ်ဆိုကြတဲ့ကမလှဘူးဆိုတာကြုံနားလဲပါတယ်။ဒါပေမဲ့ခတ်တာကခမရအဆုံးတော်တယောက်ဖြစ်တယ်။တေယုဘူးကြီးရောင်ဆောင်ပြီးလာတယ်ဆိုတာကိုသိနေလေတော့ထို့သို့ပြောကကိုနှင်းမောင်ဟာဒီစုံတစ်ခုပြုလုပ်တော့မိခဲ့သူရှေ့သို့တူရသွားလေ။ကိုနှင်းမောင်သည်ထေလန့်တုံလုံသောအမူအရာမျိုးမပြပဲလွယ်၏အတွင်းမှကျွန်းတစ်သာကလေးကိုထုတ်ယူ၍ကျမ်းပြန်ပေါ်သို့ချထားလိုက်လေထိုသူသည်လှမ်းထားသောခြေလမ်းကိုတုံငနဲ့ရက်လိုက်ပြီးလျင်တိကျလေးကိုတီချစွာကြည့်၍နေလေသူ၏မျက်လုံးများမှလည်းဝမ်းသာလွန်၍အယောင်များထွက်လျက်ရှိပေသည်ကိုနှင်းမောင်မှမူတောက်ထားသော secret တို့ကိုကျမ်းပြန်ပေါ်၌ထိုး၍ခြေလိုက်ပြီးလျင် Mr. Raju ကတဲပြီးဒေါသကြီးတာကိုထိုသူပြောလိုက်လေမစ္စတာရာဂျူဟုပြောလိုက်သဖြင့်တပွဲစားဦးနှောနှင့်ကလကတာယူနီဗာစီတီ၌ကျောင်းနေပဲဖြစ်ခဲ့ပြီးဦးနှောအားမူဆိုးကြီးဖြစ်ရမည်ဟုကြိုတင်ပြောထားခဲ့ပူသောမစ္စတာရာဂျူဆိုသူဖြစ်ကြောင်းကျွန်ုပ်နားလည်လိုက်ပါသည်မစ္စတာရာဂျူသည်ကိုနှင်းမောင်၏ကျွန်းတက်တာကလေးကိုမြင်လိုက်ရသည့်တခဏ၌စိတ်ပြောင်းလဲသွားပုံမှာထူးခြားလာပြီးစိတ်မရှိပါနဲ့ဗျာကျုပ်စီကိုစားပလင်းနှင်းမောင်ဆိုတဲ့စွန်တော်တယောက်လာမယ်ဆိုတာသတင်းရထားလို့ပါမြမပြေကမထွက်သေးပဲအခုလိုခိုးအောင်နေရတာလေဒီပစ္စည်းလေးဆောင်မှာထိုကဲ့သို့မစ္စတာရာဂျူးကတောင်းပန်စကားပြောလေထိုခါ၌ကိုနှင်းမောင်သည်တကယ်တို့အဖိုးအိုကြီးအမူအရာဖြင့်မျက်စိပေါက်ကလေးကိုမေး၍နေအောင်ပြောရင်လိုက်ပြီးလေကျုံ့သိပါလေဗျာခမရဒီတိတာကလေးကိုမတွေ့ပဲမြမပြေကမပြန်ပါဘူးအလွန်စွန့်ထက်လာတဲ့ဆရာကြီးစနေမောင်ရဲ့စေးနီပရဘိုက်အချို့နဲ့စေးအချို့ဟာဒီတိတာကလေးထဲမှာရှိတာမဟုတ်လားဆရာကြီးစနေမမောဟာဒီလိုတိတာကလေးနှလုံးပြုတ်လုခဲ့တယ်တလုံးကနေတစိမ့်တလုံးကလာတစိမ့်ယောဂမာကအမျိုးမိပေါင်းဘလောက်များများအချင်းချုံလိုက်ရင်တိတာခေါ်တဲ့အရင်းဆောင်ဖြစ်တဲ့ယောဂနဲ့ဥဒါလို့ခေါ်တဲ့အပူဆောင်ဖြစ်တဲ့ယောဂရဲ့လို့နှစ်မျိုးပဲရှိတယ်မဟုတ်လားဒါကြောင့်ဆရာကြီးဟာနေနဲ့လာဆိုတဲ့တိတာကလေးနှလုံးလုခဲ့တာပေါ့ကျုပ်စီမာကလာတစိမ့်တိတာကလေးဆိုတော့အေးနဲ့ပတ်သက်တဲ့စင်းဤတွေနဲ့ရှားပါတဲ့စင်းမြအချို့ပဲရထားတယ်မစ္စတာရာဂျူဒါကြောင့်ကျုပ်ကလည်းအခုစေးတက်တာကလေးကိုရှာနေတာကြပါပြီဗျာတို့ကဲ့သို့ပြောလေတော့ဤကိုနှင်းမောင်ဤစကားကိုမစ္စတာရာဂျူလည်းလွန်စွာသဘောကျလေသဖြင့်နှစ်ချိုက်စွာပြုံးရင်လေထို့နောက်မစ္စတာရာဂျူကအောက်ပါတိုင်းပြောပြန်ဤခတ်တာကဆရာကြီးစနေမမောင်ရဲ့တပည့်ဟုတ်တယ်မဟုတ်ဘူးဆိုတာအရင်စစ်ဆေးရလိမ့်မယ်စစ်စေးနိုင်ပါလေမစ္စတာရာဂျူကျုပ်ဟာဆရာကြီးစနေမမောင်ရဲ့တပည့်အစ်စ်ပါခမားကစစ်ပြီးရင်ခမားကိုလည်းပြန်ပြီးဆေးရလိမ့်မယ်နော်ဒါပေါ့ဗျာတူဦးကိုတူကျေနဲ့အောင်စစ်ဆေးပြီးမှတစ်တာချင်းဖလှယ်ကြတာပေါ့မဟုတ်ဘူးလားကဲကဲကျုပ်ကပဲစပြီးစစ်ဆေးမယ်လက်ချာနှစ်ပါးကိုအတိအကျဖြည့်ဆမ်းပါထိုကဲဆိုမစ္စတာရာဂျူကမေးမြန်းလိုက်လေကိုနှင်းမောင်သည်တီယိုဖိုးကြီးများ၏ထုံးစံအတိုင်းချွတ်တလီများကိုခတ်ထုတ်လိုက်ပြီးလေ
ဥတိရဏခိဏလို့ခေါ်တဲ့မြေထွက်လက်များရဲ့တိလနာကဏလို့ခေါ်တဲ့ကြောက်ထွက်လက်များရဲ့နှမျိုးရှိပါတယ်။ကြောက်ထွက်လက်များကတော့အဂတိဘက်မှာပို့ပြီးအသုံးဝင်ပါတယ်ဟုမင်းတေတင်ပြောလိုက်ရာမစ္စတာရာဂျူစီလွန်စွာကျေနပ်သွားလိမ့်။မစ္စတာရာဂျူစီသူ၏မုတ်ဆွေမွေးကိုညာဘက်လက်နဲ့တတ်လိုက်ပြီးနောက်မေးရအောင်မယ်ဗျာ။လေမျိုး80တဲ့ဟာဝမ်းလျှော့စီတဲ့လေရပါလေ။ဝီရီခဏဝါတလေဖြစ်ပါတယ်မစ္စတာရာဂျူ။ဝမ်းချုပ်စီတဲ့လေဝီဖာနာခဝါတလေဖြစ်ပါတယ်မစ္စတာရာဂျူ။လေမျိုး80တော့ကျေညပ်ပါပဲ။ကိုရင်းမှာဖြစ်ပေါ်တဲ့မီးကိုမေးရအောင်မယ်။ဥစ္စရာမီးလို့ခေါ်တဲ့ကိုငွေရဲ့ပါစကမီးလို့ခေါ်တဲ့အစာချက်တဲ့မီးရဲ့တနုပနာမီးလို့ခေါ်တဲ့ချစ်ချစ်တောက်ပူတဲ့မီးဒါဟမီးတေမတက်ပူတဲ့မီးဇိရဏမီးအိုမင်းရောစီတဲ့မီးရဲ့လို့၅မျိုးရှိပါတယ်။ကျွန်ုပ်ဒီကိုနေမောင်ကြီးမြမဆေးပညာဘက်မှာဒေါန်းဒေါန်းပြေးတီးခေါက်မိပုံကိုလွန်စွာလေးစားသွားမိလေသည်။မစ္စတာရာဂျူမောင်မူကိုနေမောင်ကြီးအဖြေများကိုနှစ်သက်ကျင်နေသွားပြီဖြစ်သည့်အလျောက်ဆရာကြီးစနေမောင်ကြီးတပည့်ဖြစ်ကြောင်းကိုလုံးဝယုံကြည်၍သွားလေ။ကျင်းနေပါပြီဗျာ။ဒါလောက်တောင်ဆေးဘွားဘက်မှာတီးခေါက်မိရဆိုတော့ဆရာကြီးစနေမောင်ရဲ့တပည့်ဖြစ်ဖို့မှသာလျှင်ဖြစ်နိုင်တာပေါ့။ကဲကဲခမ ्या ကလည်းကျုပ်ကိုမေးချင်တပါဆိုရင်မေးစမ်းပြီးဦးနော်ဟုမစ္စတာရာဂျူးကပြုံးပြုံးကြီးပြောလိုက်လေ။ထိုအခါ၌မေဆွေကြီးသည်တကယ်ဆရာကြီးတဦးကတပည့်တဦးကစစ်မေးသည့်လေတံမျိုးဖြင့်အောက်ပါတိုင်းမေးလေမစ္စတာရာဂျူးမြမသုံးပုံဖဲကစားဘူးပါသလားကစားဘူးပါလေအန်စာမှာ1နဲ့4 2နဲ့5 3နဲ့6မျက်နှာချင်းဆိုင်ဖောက်လေးရှိတယ်အဲ့ဒါဘာသဘောလဲတမှုရိယသစ္စာတစ်ပါးကြောင့်အပယ်လေးပုံကိုရောက်နိုင်တဲ့အတွက်အန်စာမှာ1 4မျက်နှာချင်းဆိုင်ဖောက်တာသတ္တတဝါဒနဲ့ဥစီတဝါဒနှစ်ပါးကြောင့်ခန္ဓာ၅ပါးဖြစ်ရတဲ့သဘောကြောင့်အန်စာတုံးမှာနှစ်နဲ့၅ကိုမျက်နှာချင်းဆိုင်ဖောက်ရတာဖြစ်ပါတယ်။တော်တော့ပါပြီမစ္စတာရာဂျူးကျေနပ်ပါပြီ။ဒါပေမဲ့ဘယ်ချမ်းရဲ့အဆိုလဲဗျာ။ယေရှုရှင်ငှက်တွင်းဆရာတော်ဘုရားကြီးရေးသားတဲ့ပိဋကတ်သုံးပုံဖလဲချမ်းမှာသိသိစချပါပါတယ်။ကျွန်ုပ်ဒီကိုနေမောင်ရဲ့ဘုသူတာနှံ့ဆက်ပုံကိုအော်ပြီးနောက်အိန္ဒိယတိုင်းသားမစ္စတာရာဂျူးဤမြန်မာစာပေနှံ့ဆက်ပုံကိုလည်းအော်ရပြန်၏။ကျွန်ုပ်ဒီမြမလူမျိုးခေတ်ပညာရတဲ့ဦးဖြစ်ပါလျက်မစ္စတာရာဂျူးပြောသောကျေးဇူးရှင်ငှက်တွင်းဆရာတော်ဘုရားကြီးရေးသားသည့်ပိဋကတ်သုံးပုံဖလဲချမ်းကိုဖတ်ဖူးဖို့ဝေးစွာကြားမရပဲမကြားဘူးသည်ဖြစ်ရာထို့အတွက်ဆက်စနိုးဖြစ်မိသေးတော်၏။ဂျင်းနေပါပြီမစ္စတာရာဂျူး။အဲ့ဒီတော့ယရနာစေတ္တာချင်းလဲကြပါစို့လား။ထိုကဲ့သို့ကိုနေမောင်စကားခေါ်လိုက်လေ။ဒါပေါ့ဗျာဒါပေါ့။ဒါပေမဲ့လို့မိတ်ဆွေကြီးရဲ့နာမည်ကလေးတော့အသိပေးရစေလား။ဂွန်တီပါလောက်တာကတော့ထမင်းချက်ပဲစတော်ကဲကြီးဥကွန်ဒီရဲ့ပညာစွမ်းကိုတော့အိန္ဒိယမှာကလေးကကြားဘူးပါတယ်ဗျာဒါနဲ့နေပါဦးမနှောမယဆိုတဲ့ပြည်တန်တဲ့မြတ်တလုံးကိုရှာနေတာကိုတွေ့ပြီလားတွေ့ပါပြီဗျာမှတ်ချက်ထမင်းချက်ကြီးဥကွန်ဒီနဲ့မနှောမယပြည်တန်မှာအကြောင်းကိုစာမလဲနှင်းမောင်နဲ့ခေါင်းမိချုပ်လုံပါပြီဟူသောဝိတ္ထု၌ဖော်ပြထားပါသည်ဇာယေကိုနှင်းမောင်သည်ထမင်းချက်တီအဖိုးကြီးဥကွန်တီဟုလိန်လည်၍မစ္စတာရာဂျူးကအယုံသွင်းလိုက်ပြီးနောက်အောက်ပါတိုင်းပြောလိုက်လေမစ္စတာရာဂျူးနဲ့ကျုံနဲ့တွေ့ရဖို့ဂျားတဲကဂွန်းဆက်ဖြစ်တဲ့မောင်နန္ဒဆိုတဲ့ကောင်လေးဟာချိန်ထားတဲ့စီကိုမလာတော့တဲ့အတွက်အခုထိအောင်ကြာသွားရတာပဲသတင်းစာထဲပါမှပဲမောင်နန္ဒအသက်ခံရတဲ့အကြောင်းသိရတော့တယ်မောင်နန္ဒတေကနဲ့ပတ်သက်လို့တပွဲစားဦးနှောကိုဖမ်းလိုက်ပြီမဟုတ်လားစာပလင်းနှင်းမောင်ဆိုတဲ့စုံတော့ကတော့တော်ပါပြီဗျာကျုပ်ကတော့ကိစ္စတခုကြောင့်ချေအားခံနေတယ်လို့သိရတယ်။အချိန်မီခမားနဲ့တွေ့ကြပြီးတစ်တာချင်းလဲပြစ်တာသိကောင်းတာပဲ။နှုတ်မို့ရင်ကျုပ်လည်းကြာကြာနေလို့မရဘူး။အိန္ဒိယကိုပြန်ပြေးရတော့မယ်။ကျုပ်ကလည်းသိပါတယ်။မစ္စတာရာဂျူးကမောင်နန္ဒတက်မှုကြောင့်အိန္ဒိယကိုပြေးရတော့မယ်ဆိုတာသိပါတယ်။ဘာ?ကျုပ်ကမောင်နန္ဒတက်မှုကြောင့်ပြေးရမယ်ဟုတ်လား?ကျုပ်နဲ့ဘာဆိုင်လို့လဲဗျ။ဦးနှောအိမ်ရန်ကျန်းတဆောင်တွေ့တယ်။အဲ့ဒါခမားကြီးရဲ့ကျန်းပဲမစ္စတာရာဂျူး။ပြီးတော့မောင်နှမရဲ့ကိုမတွေ့တဲ့ဓာတ်တန်ရာဟာခမားဆောင်တဲ့ခုတ်ကလေးခေါ်တဲ့တကောက်ဓာတ်ရဲ့တန်ရာမျိုးဖြစ်တယ်။ဒီကဲတေစာတာကတပွဲစားဦးနှောရဲ့အိမ်နေရမှာမြေဖြူနဲ့ရေးထားတဲ့ I must be cruel only to be kind အကျဉ်းနာပို့လို့တက်ရပါလေ။ထို့စားအကျဉ်းနာပို့လို့တက်ရပါလေစာဦးနှောလည်းရေးမဟုတ်ဘူးခမားလည်းရေးဖြစ်တယ်မစ္စတာရာဂျူး။ထို့သောကိုနေမောင်ကပြောလိုက်လျင်မစ္စတာရာဂျူးစီလွန်စွာမျက်နှာပြည့်၍သွားပြီးအန်ကိုကြည့်လျက်"အော်ကို့လူကဥကွန်တီမဟုတ်ပဲ
စာမလေးမင်းမောင်ဖြစ်နေတာကိုမင်းကိုအရှင်မထားဘူးထို့သူစုကကျွန်ုပ်ပေါ်အောင်လက်ရှိသောအခန်းတွင်သို့တစုံတစ်ခုသောလက်နက်ကိုရယူရန်အတွက်ပြေးရီဝင်လာလေ၏တို့ရာတွင်ကျွန်ုပ်၏တနက်သည်သူ၏ရင်မသို့အကြနာချင်ပြီးဖြစ်ရကဒေါသကြီးလာသောမစ္စတာရာဂျူသည်အပြေးကောင်းလာသောမက်ဒရက်မြင်းကြီးအားဆက်ကျိုးတက်လိုက်တကယ်သို့တုတ်ကနေရပ်၍သွားလေတော့၏ဟဲ့ကောင်ရာဂျူလက်မြောက်ထားစမ်းထိုကဲ့သို့ကျုပ်ကတနက်ဖြစ်ချိန်ပြီးပြောလိုက်ရာမစ္စတာရာဂျူကဟာပပယ်ရေမောလီဟာဟာဟာကိုလူတဲရိုင်းမာလားကျုပ်ကများဟဲ့ကောင်လေးပါလိနဲ့ဒါကြောင့်လဲဓမ္မပရမှာဟင်းမွေတော်ရောက်မှသည်ဟင်းအရာသာကိုမသိလို့ဆိုထားတာပဲစာပလင်းနှင်းမောင်လိုလူမျိုးနဲ့တွဲနေလျက်နဲ့ကိုလူကမမဲ့မမဲ့ဖြစ်နေသေးတယ်ဆိုရင်တော့ကိုလူအတွက်မျောလင်းချက်မရှိတော့ဘူးလက်လည်းမမြောက်နိုင်ဘူးမမြောက်လို့ပြစ်ချလဲပြစ်လိုက်ပြီတော့ကျွန်ုပ်သည်မစ္စတာရာဂျူ၏ဦးခေါင်းအားတနက်ပြည့်ဖြင့်ရိုက်ချရန်လက်မြောက်လိုက်လေတို့ရတွင်ကိုနှင်းမောင်ကကျွန်ုပ်၏လက်ကိုအချိန်မီဖမ်း၍ဆွဲလိုက်သဖြင့်မရိုက်ဖြစ်တော့ဘူးထို့တဲ့ဆိုစီမှာကျွန်ုပ်နှင့်ကိုနှင်းမောင်ဤကဲ့သို့ရှုပ်ထွေးသွားစဉ်မစ္စတာရာဂျူသည်အခွင့်ကောင်းကိုယူ၍ကျွန်ုပ်တို့နှစ်ဦးစလုံး၏နိုင်ဦးများအားလက်သီးဖြင့်တအားလွှဲ၍ထိုးလိုက်ရာကိုနှင်းမောင်အနေနှင့်မိတို့ဖြစ်သွားသည်မသိပေကျွန်ုပ်မှမူအသက်ရှူရဲ့၍လဲကျသွားလေတော့သည်ကျွန်ုပ်သည်ရာဂျူ၏လက်ချက်ဖြင့်လုံးဝမေ့မြောသွားပြီးနောက်ပြန်လဲ၍သတိရလာချိန်တွင်စီးကရက်တောက်ရင်းခေါက်တော့ခေါက်ပြန်လျှောက်လျက်ရှိသည့်ကျွန်ုပ်၏မိတ်ဆွေကြီးစာပလင်းနှင်းမောင်ကိုတွေ့လဲရခြင်းကြောင့်အထူးပင်အားတက်၍သွားလေ၏ဘလို့လဲအိုက်ပြီးနေသာထိုင်သာရှိလာပြီလားကိုနေမောင်ကအထက်ပါတိုင်းအေးအေးဆေးဆေးပင်မေးလိုက်လေ။ကလေးငယ်သည်အခြားသောကလေးတို့နှင့်တပ်ဖို့ခေရ၌အရှုံးပေါ်၍မြကြီးပေါ်၌ဖင်ထိုင်လျက်လဲကျခဲ့တော်လေ။ဖခင်လို့သူကသာဆန်းမောင်သားရဲ့မနာပါဘူးကွာ။ယောက်ျားပဲဟုအားပေးလိုက်သည်နှင့်ဆေးရငယ်သွားသောကလေးငယ်သည်လဲ၍နေရာမှရုတ်တရက်ထကဆေးရတက်ကြွ၍လာတတ်လေ။ထိုနည်းတူစွာပင်ရာဂျူ၏ပြင်းထန်သောလက်သီးချက်များသည်ကျွန်ုပ်၏နံရိုးပေါ်တွင်ကြောက်ခဲ့သဖြင့်တက်ရှိရ၍မေမျောလဲကြခဲ့ရမှာကိုနှင်းမောင်ဤဖြက်လက်တက်ကြွစွာလမ်းလျှောက်နေပုံဘလို့လဲအိုက်ပြီးနေသာထိုင်သာရှိလာပြီလားဟုနှုတ်ဆက်လိုက်ပုံတို့တွင်ဆေးရတက်ကြွနိုင်စီသောအရာများပါရှိပေရာကျွန်တော်လဲလဲ၍နေရမှာငောက်ကနေထ၍တော်တော်တော့နားလဲဗျာသတိလစ်သွားတာသာကြည့်ပြီးတော့ထိုကဲ့သို့ပြန်ပြောလိုက်မိလေထို့နောက်အောက်ပါတိုင်းမေးမိပြန်၏ဒါနဲ့နေဆက်မအောင်ပူကောင်ရာဂျူးကိုဖျောက်သွားပြီလေပူမာလီဗျာကိုနှင်းမောင်ခင်ဗျာသိတော်တာပဲဗျာကျုပ်ကတော့ခမည်းကျုပ်လူပဲရာဂျူးလက်ဆက်ဆောင်လဲကျန်ခဲ့ပြီလို့မှတ်နေတာအခုတော့ခမည်းကရာဂျူးကိုအမိဖွဲထားလိုက်နိုင်တာကိုရာဂျူးသည်အခန်းထောင်၌ကျိုးဖြင့်တုပ်၍ထုံနိုင်ဆွဲထားခြင်းခံရလေလူတယောက်ကိုကျိုးဖြင့်တုပ်၍ထုံနိုင်ဆွဲထားနိုင်သောစွမ်းရည်မှာတော်ရုံစွမ်းရည်မဟုတ်ကြောင်းထိုအမှုမျိုးကိုဖြုတ်ဝူးစုမှသာလျင်နားလည်ပေလိမ့်မည်တအောင်များကြာလျင်ရာဂျူးသည်လည်းသတိရလာပြီဖြစ်၍ကျိုးဖြည့်ပြီးရန်ကိုနေမောင်ကတောင်းမစကားပြောလေကိုနေမောင်ကလည်းမစ္စတာရာဂျူးကိုအခုလိုကျိုးနဲ့တုတ်ထားရတာအလွန်ပဲအားနာပါလေကျိုးကိုလည်းဖြည့်ပေးပါမယ်ဒါပေမဲ့တဦးနဲ့တဦးမိပြည့်ဆွေပြည့်သဘောပေါ့ဗျာမစ္စတာရာဂျူးအနှစ်သက်ဆုံးအာယုဝနာစေအားစေးတဖုံလောက်တော့ပြောစေချင်တယ်ဟုပြောလေကိုနေမောင်သည်ထပ်ပါစကားကိုအင်္ဂလိပ်ဘာသာဖြင့်ပြောခြင်းဖြစ်လေအလွန်တရာချီးမွမ်းပွေကောင်းတဲ့စားပလေးနှစ်မောင်ခမရကျိုးရဲ့ဆရာကြီးစနေမမောင်စီကကျိုးအမွေရထားတဲ့စေတတာကိုရသွားပြီးတဲ့နောက်ဘလို့စေတီများခမရအဖို့လူသေးလူလဲဗျာမဟုတ်ပါဘူးမစ္စတာရာဂျူးခမရရဲ့စေတတာကိုကျောက်ကမလိမ့်တစ်ပတ်နဲ့သိမ်းမသွားပါဘူးစစ်ဆေးပြီးရင်ခမရလက်ကိုပြန်ပြီးအမှာပါအခုတောင်းတဲ့ဟာကလည်းပလေးတယောက်အနေနဲ့တရားခံအပေါ်မှာအနိုင်ကျင့်ပြီးတောင်းတာမျိုးမဟုတ်ပါဘူးပြီးတော့ဆေးဝါးဆိုတာကလူသားအားလုံးပိုင်ဆိုင်ခွင့်ရှိတယ်မဟုတ်လားဒါကြောင့်ခမရကိုမိတ်ဆွေသဘောနဲ့တောင်းတာပါမစ္စတာရာဂျူးသည်ဟဲ့ဟပပက်ရဲ့ပြီးနောက်စာပလင်းနဲ့မောင်ခမည်းအလုပ်လုပ်တာနေရာလွဲနေတယ်ခမည်းတကယ်လောက်ရမှာက actor bicycle မင်းသားလုံးတင်တာဗျထားရတော့လေဘာပဲဖြစ်ဖြစ်လူသားတွေအတွက်အကျိုးရှိမဲ့စင်းနီးသုံးမျိုးတော့ပေးခဲ့မယ်ဗျကျေးဇူးပါပဲမစ္စတာရာဂျူးကျွန်ုပ်ဒီမစ္စတာရာဂျူးပြောသမျှအားလိုက်လံရေးမှတ်ရန်အတွက်ကျွန်းနှစ်ချက်အတွင်းမှာမှတ်စုစာအုပ်ကိုကြပြားကြရထောက်ရလီတော့ဤမစ္စတာရာဂျူးဒီကြောင်းနေငယ်ဟန့်လိုက်ပြီးနောက်အောက်ပါအတိုင်းပြောလေဒီစင်းနီးဟာတကယ်အဖို့တန်စင်းနီးဖြစ်တယ်တံပိုးကြီးတဲ့ပစ္စည်းရလို့လဲတခုမှမပါဘူးရှားပါတဲ့ပစ္စည်းရလို့လဲတခုမှမပါဘူးဒါပေမဲ့ဒီစင်းနီးကိုတကယ်ဆွတ်ဆွတ်မြဲမြဲစားရင်အများကြီးအကျိုးထူးမယ်ဘယ်လိုအကျိုးတရားရရမှာလဲမစ္စတာရာဂျူးကိုနေမောင်ကကြားဖြတ်ပြီးမေးလိုက်လေဒါကကျုပ်လုံးချံပြီးပြောတာမဟုတ်ဘူး
နှစ်ပေါင်းများစွာဆန်းသက်ပြီးမှပြောတဲ့စကားဖြစ်တဲ့စာပလင်နှစ်မောင်ဒီစည်းကိုဆွဲဆွဲမြဲမြဲစားရင်အပိုင်း၆ဆက်ရံ